င်စံနစ်တရာပြည်ထိမ့်မှန်နေတဲ့ပြည်ကြီးတကုံမြို့နယ်မန္တလာတကုံပန်းချံမှာထားရှိမဲ့ဗိုလ်ချုပ်ကြေးရုံးနဲ့ဗိုလ်ချုပ်ရင်မြေကိုစတင်တည်ဆောက်နေပြီဖြစ်ပါတယ်။ဗိုလ်ချုပ်ရင်မြေကိုမန္တလာတကုံပန်းချံအတွင်းတည်ဆောက်နေပြီးကြေးရုံးကိုတော့တန်ပေါဝရီရက်ကွက်ကြေးသွန်းလုပ်ငန်းမှာသွန်းလုပ်နေတာပါ။အဲ့တော့ရုပ်တူကိုတော့ကျွန်တော်အမြင့်73ပြည့်ရှိတဲ့ထိုင်လေးနဲ့ဘိုးချုပ်ရဲ့ပုံကိုကျွန်တော်တို့တွန်းလောင်းတယ်အဲ့တွန်းလောင်းတာကတော့မန္တလေးမြို့မှာရှိတဲ့တမောက်ဒီဒေနန်းရမှာရှိတဲ့ကျွန်တော်တို့ခြေတုံးပညာရှိဦးဝင်းမောင်ရဲ့အလုပ်ရုံမှာကျွန်တော်ခြေတုံးပါတယ်ဒီပုံတူကိုတော့ကျွန်တော်ဘုံပညာရှိဆရာစောခန်းကြီးအားဒီဘက်မှာဟိုတက်ပြီးပါတယ်ဒါဒီဟာကိုကျွန်တော်တို့ပြည်ကြီးပစ်တဲ့ချိန်ထောင်းလာတာကအကြမ်းခံပြီးဒီပုံပြီးတော့မှကျွန်တော်တို့ဆောင်ရွက်တာဖြစ်တယ်အဲ့ဒီဗိုလ်ချုပ်ကြေးရုပ်ကိုမန္တလေးမြို့ကလူလူကလူတန်းငွေနဲ့တည်ဆောက်နေတာဖြစ်ပြီးထိုင်လေးအနေထားနဲ့ဗိုလ်ချုပ်အောင်စွမ်းပုံတို့ကိုသွန်းလောင်းနေတာဖြစ်ပါတယ်။ဗိုလ်ချုပ်အောင်စွမ်းကြေးရုပ်ကိုအမြင့်73ပေရှိအောင်တည်ဆောက်သွားမှာဖြစ်ပါတယ်။ဒီဟာကအတွက်ကလည်းကျွန်တော်တို့ကဒိမ်မောက်ရာချီကြီးခုံကြခံပြီးကျွန်တော်ပြုလုပ်တာဖြစ်ပါတယ်။နောက်ဒီရုပ်တုပြင်ပြင်ဒီထားရှိမဲ့ရင်းမြေကိုလည်းပဲပုံကိုခံကြအောင်လို့ကျွန်တော်တို့ဆောင်ရွက်တဲ့အတွက်အခုဆိုရင်လည်းဆောင်ရည်နေစေဖြစ်ပါတယ်အဲဆောင်ရည်နေတာကပါလေအဲဘာဖြစ်သေးရချီကိုခံပြီးကျွန်တော်ဆောင်ရည်တာဖြစ်ပါတယ်ဒီတော့လည်းသက်ဆိုင်ရာဒီမန္တလေးမြို့တော်စီမံတိုင်းကောင်းပြီးအဲနောက်ဒီဥက္ကရာနောက်ပြတော်ဝင်နောက်တိုက်ပြတာဝန်ကြီးချုပ်တို့လည်းကျွန်တော်ရဲ့ခွင့်ပြုရလဲရယူပေးရတာဖြစ်ပါတယ်ဘိုးချုပ်ပုံလူရုပ်ထုကိုဘိုးချုပ်အောင်ဆန်းကြေးရုပ်ဖွင့်ပွဲကျင်းပမယ်ဇွန်လ19ရက်နေ့အမီပြီးစီအောင်ပြုလုပ်သွားမှာဖြစ်ပြီးကြေးရုပ်မဖွင့်လိုက်ခင်မြို့မတီဝိုင်းနဲ့လှည့်လည်ပြီးမြို့ပံလူထုကိုအနံပွဲပြုလုပ်သွားမှာလည်းဖြစ်ပါတယ်ရှင်